ဆရာကြီးမင်္ဂလာပါရှင်မင်္ဂလာပါသမီးရေအခုမိကွန်းရှင်ကတော့မတ်တီရီပါဟုတ်ပြီအသက်က28နှစ်ပါအရွယ်ကောင်းလေးကြီးမိကြရဲ့နော်ကျမပါဟုတ်ပြီအိမ်ရှင်မပါ့ကိုဝင်ဆောင်မိခင်တူပါ့ဟုတ်ပြီဒုတိယကိုဝင်ကိုလွှဲထားရတာပါဟုတ်ပြီဗျာဆရာကြီးရှင်တဲ့အခုကိုဝင်6လပါဟုတ်ပြီဟုတ်ပေါင်ရင်းပါတဲ့သွေးကြောလေးတွေထုံးနေလို့ပါတဲ့ဇိုးရင်ရပါသလားရှင်တဲ့လိတ်ကောင်းယောဂါလည်းရှိပါနဲ့ဟုတ်ပြီဟုတ်ဆွေးရပါသလားဆွေးစကလုံးဖြေပါဆိုတော့ဆွေးရစရာမရှိပါဘူးဒါပေါ့တော့မပေါ့နဲ့လေခန္ဓာကိုယ်မှာဝက်ချံလေးပေါက်တာစပြီးတော့ဆွေးရစရာရှိပါသလားဆိုဝက်ချံပေါက်တာဆွေးရစရာမရှိပါဘူးလို့ပြောလို့ရတာပေါ့နော်ဒါပေမဲ့အဲ့ဒီဝက်ချံကိုမသက်ရှင်းတဲ့လက်နဲ့ညှစ်မယ်ညှော်မိသွားမယ်ဆိုရင်အဲ့ဒီဝက်ချံကလူရဲ့ကြမ်းမိုက်ဒုက္ခအကြီးကြီးပြတတ်တယ်ထို့အတူပဲသမီးလည်းပဲဆွေးရပါသလားရှင်လို့ဝင်ဆွေးရင်ဇာတော့မရှိပါဘူးသူကတန့်ပြန့်ဖို့လိုတယ်တန့်ပြန့်ဖို့လိုတယ်နောက်ရောင်တဲ့နေရာကိုလိမ့်စင်းမှန်မှန်လိမ့်ဖို့လိုတယ်နောက်သွေးကြောထုံးအထုံးရင်ပေါ့ထုံးတဲ့နေရာကိုလိမ့်ပြရမယ်လေဟုတ်နောက်အလေးပင်မမဘူးအလေးပင်မတဲ့အခါမှာတကူလုံးကသွေးကြောတွေအကုန်အားထုတ်ရတာဦးဒါမရတယ်ဆိုရင်ကိုတနိုင်တမာလေးမတာကိစ္စမရှိဘူးကျွအားဆိုင်ပြီးမလာမျိုးစေရှောင်းရပါမယ်။ဟုတ်ကဲ့ပါ။လေကောင်းယောဂလည်းရှိပါရဲ့တဲ့။အဲ့ဒါကတော့ဆရာကြီးတို့ပင်လုံကလည်းပြောတယ်ဟို channel 9တို့ channel 6တို့ up to date လည်းပြောတယ်။ဟုတ်။အဲဆရာကြီးအခုဒီဘက်အတွေ့အကြုံကတော့လေကောင်းကတော့ကွန်သီအဆူလုံးရှာအနုကွန်သီဆူလဲဆိုတဲ့နူလဲနူလဲဆိုရင်အဲ့ကွန်သီအခုံခွားပြီးတော့သွေးကြောက်ပြီးမှသွေးသွေးဖြစ်တဲ့နေရာကိုတနေ့ကို3ချက်နဲ့5ချက်လောက်လိမ့်ပြီ။ကဲ့ပါ။ကျေးဇူးတင်ပါတယ်ဆရာကြီးရှင်ဟုတ်ပြီဗျာအားလုံးပဲအစာဝအနာကင်ပြရှင်းကြပါစီဗျာ